အားလုံးပဲမင်္ဂလာပါဗျခေါင်းရသားသမီးများစိတ်ချမ်းသာတဲ့ကိုယ်ကြီးကျန်းမာတဲ့ပြည့်စုံကြပါစေဆရာတော်လက္ခဏာတရားလေးဥညာဖို့ဖြစ်ပါလေဗျအကျေသူချင်းတင်တဲ့အမြင်နဲ့ကြားတရားပေါ့လက္ခဏာတရားဥညာဖို့မှာဒီနေရာမှာရှင်းကုန်ကြတော့ပါလေဗျအကျေသူချင်းတမင်းချင်းနဲ့ခေါင်းရသားသမီးများလည်းဒီနေရာမှာလက္ခဏာတရားဥညာဖို့မှာရှင်းကုန်ကြတော့ပါလေဗျဒီကနေ့ဆရာအနေနဲ့ကတော့ဒါကပညာဒါနပေါ့နော်လက္ခဏာနဲ့ပတ်သက်တဲ့ဆရာအမတ်သားဆရာရေကနေ့အပတ်ကဒါကတပတ်ကျော်လောက်ကပြောခဲ့ပါတယ်ဒီကနေ့ကတော့စိုးခြင်းကောင်းခြင်းတဲ့အမှန်သားပေါ့အခုကျန်တာဟောပြမှုစပြီအားလုံးမဆယ်ချက်ရွေးထားပါလေဆရာနေတဲ့ကဒီပထမဆုံးအချက်မြင်နံပါတ်1အချက်ကစပြီးပြောပါမယ်ဒီကြားလေးနားထောင်ပေးပါဒါကရေးကြည့်တဲ့အချက်ဖြစ်ပါတယ်ဒီနံပါတ်1အချက်ကြီးဘာကြောင့်ရေးကြည့်ရလဲဆိုတော့ဆရာကပြောမဲ့အချက်လကလုံးဝကြာရေးကြည့်ပါတယ်ဒီကြားလေးကြည့်ပါဒါကတလဲကြောင်းခေါ်ပါလေဒါကဥကောင်းလမ်းကြောင်းအညာမြန်လမ်းကြောင်းခေါ်ပါလေဒီကြားကြည့်ပါဒီမှာဒီမှာလမ်းကြောင်းလေးတစ်ချောင်းကဒီမှာဒါကကြာတာလေးချုံကိုခေါ်ပါလေဒီလမ်းကြောင်းလေးကပုံမှန်သဘာဝအဖြစ်ပြောမယ်လားတလဲကြောင်းကဒီမှာသူကထွက်လာတာပါဒီကြားကြည့်ပါဗျဒီမှာအပေါ်ထောင်ပြီးတက်သွားတယ်ဟုတ်တယ်နော်အပေါ်ထောင်ပြီးတက်သွားတယ်ဒီမှာအတလဲကြောင်းတွေအပေါ်ထောင်ပြီးတက်သွားတယ်အဲ့ဒါတွေကတော့ဒီကကတော့ဘာဖြစ်တက်တာလဲမင်းမဲ့ဆိုရင်အတလဲကြောင်းမှာအကောင်းဆုံးမင်းကြောင်းတစ်ချောင်းသေးတယ်လက်ညိုးတို့တို့ကြာတာပလေးဆိုတော့ဂျိုကိုမောင်ကိုဖြောင်းဖောင်းနေနေတက်သွားရင်တော့မိမိစိတ်ဆန္ဒရှိသလားဘဝမှာချီချီကျကျကိုအောင်မြင်မယ်တဲ့ဘဝမှာပေါ့အောင်မြင်တတ်တယ်ပေါ့စသရရမှာအောင်မြင်ရမယ်ဘဝမှာဖွယ်ရုဂုံတို့ယာတို့ပေါ့နော်နောက်တစ်ခုကပေါ့နော်လက်အမျိုးသားကောင်းရင်ကောင်းသလားဘဝမှာအချိုးပေးမယ်တဲ့လက်ကညံ့ရင်တော့အချိုးပေးမယ်တင်ကြတာမှာရမ်းမင်းအားနည်းတယ်ဒီကြားလေးမှတ်တာပါအတက်လက်ကြောင်းဘဝနေမှာဒီလိုမြင်းကြောင်းတစ်ကြောင်းပါရင်ဘဝမှာအဲ့လိုလူတွေကယာတို့ဂုံတို့ဘွဲ့နော်ငွေချေးဘဝမှာချမ်းသာကြွယ်ဝခြင်းခြင်းတွေပါအောင်ရောက်ရမယ်တဲ့ခြင်းတွေမှာကြီးပွားချမ်းသာဝင်ရရှိတတ်တယ်ပေါ့အဲ့အချက်ကိုမှတ်ထားပါဟုတ်တယ်နော်ဒါကချမ်းသာကြွယ်ဝခြင်းတဲ့အမှန်သားမျိုးခေါ်ပါတယ်ကိုယ်လည်းမှာဥမာအတလန်းကြောင်းမော်ဒီမှာဒီလိုလမ်းကြောင်းလေးတစ်ကြောင်းပါရင်ခြင်းဒီမှာဘွားမှာချမ်းသာကြွယ်ဝခြင်းခြင်းဒီမှာရရှိရမယ်ပေါ့မိမိဘွားမှာမိမိဖြစ်ချင်တာလေးတွေရွယ်ချက်မယ်လေအကောင်အထည်ပုံကိုရမယ်ပေါ့အဲ့လိုလမ်းကြောင်းလေးတာပါရင်ဘာသာတရားတော်မြန်မာလုပ်ပါခြင်းဒီပေါ့ဒါကအောင်မြင်ရမယ်စီးပွားဖြစ်ရမယ်ဘွားမှာတိုးတက်ရမယ်အသက်ကြီးလာအရွယ်မှာပေါ်လာရင်လည်းအသက်ကြီးမှာချမ်းသာတတ်တယ်နောက်တစ်ခါတီဗီပိုင်းတော့ပေါက်တက်တယ်လို့မြောက်ပြီးတော့ဟောလို့ရပါသေးတယ်တို့မြင်လည်းမြောက်တော့မပြောပါအဲ့ဒါဆရာတော်ဒီဟာကပထမအချက်အနေနဲ့ဒါကပြောပါတယ်ဒုတိယအချက်သိကြကြည့်ပါဒီမှာဒါတောက်ကြကြုံခေါ်ပါလေဒါတလန်းကြောင့်ဒါကဥကောင်းလမ်းကြောင့်ညံမြင်ကြလမ်းကြောင့်ဒါကနှလုံးသားလမ်းကြောင့်နော်ဒီကြကြည့်ပါအဲ့မှာဒါကသူ့ရဲ့လမ်းကြောင့်ကဒါကအောက်ကနေပဲအပေါ်တက်တယ်အပေါ်ကနေပဲအောက်တက်တယ်တကယ်တော့အောက်နဲ့ပေါ်နဲ့တော့ပူကွာပါလေအောက်ကိုဆင်းမှလားအပေါ်တက်မှလားဆိုတာဒီကြလေးကြည့်ရပါသေးတယ်ဟုတ်တယ်အဲ့လေဒီကြလေးနားတော်ပေးပါဒီမှာတနုကနေဒါကတနုကနေဒါစနေနဲ့တနုကနေကြဒါမှလည်းတနုကနေဘက်ကတော့သူကမတန်းဘူးစနေဘက်ကိုနည်းနည်းလေးရောက်တယ်အောက်ဒီနားနေအောက်ဆင်းလာလားဒါကနေအပေါ်တက်တယ်ဟုတ်တယ်အဲ့လေဆိုရင်ညာတော်နဲ့ဘာဖြစ်တယ်လဲပြီးတော့အတလန်းကြောင်းမှာသူကပေါ့အဲ့နေရာနေမှာပါလာတဲ့အမှန်သားဒီလူတယောက်မှာဘာကြီးလဲလုံသားလန်းကြောင်းအတလန်းကြောင်းအလုံးကိုထိုးပေါက်သွားရင်တော့ပြတ်သွားတဲ့နေရာမှာမူတည်ပြီးတော့အသက်သေဆုံးသွားတတ်တယ်တဲ့အဓိကကတော့သူကဒီအတလန်းကြောင်းကိုဖျက်သွားလို့ဒီနေရာမှာပြတ်ရင်ဥပမာဒီလောက်လောက်ကပြတ်တယ်ဆိုရင်သူကအသက်ပေါ့ဒီမှာလဲဒီဥကောင်းလန်းကြောင်းကညံမညံလန်းကြောင်းအရာကြည့်မယ်နှလုံးသားလန်းကြောင်းကြည့်မယ်နှလုံးသားလန်းကြောင်းလည်းသူကဖျက်တာဖြစ်တဲ့အတွက်အခြေအနေနဲ့ပတ်သက်တာလေဒီနေရာမှာအတလန်းကြောင်းကိုပြတ်တာချမ်းမရင်လည်းပတ်သက်တာလေဟုတ်တယ်နော်သေပြီးကြုံတတ်တယ်ပေါ့ဒီအသက်ရရမှာဒီဘယ်နှစ်ဘယ်နှစ်ဘယ်နှစ်အဲ့လိုလေးအသက်ကိုပိုက်ပြီးမှပြောရမယ်ဒီညာလေးချက်ကိုပြောမယ်ဆိုတော့ဒါက30နှစ်နှစ်နဲ့30နှစ်ဒါက9နှစ်ကြာဝင်းကျင်ပေါ့ဒီလိုလေးမှတ်ရမယ်ဒီဘက်အောက်ပိုင်းမှာတက်ကြီးပိုင်းမှာသူအဲ့လိုလေးခွဲကြသွားမယ်ဒီလမ်းကြောင်းဒီတရားနေမှာကန်လမ်းကြောင်းမဟုတ်ဘူးနော်ချို့ဒီလိုဝိုက်သွားတဲ့လမ်းကြောင်းတွေရှိတယ်ထူးထူးခြားခြားအဲ့လိုဝိုက်သွားတဲ့လမ်းကြောင်းအဲ့လိုဝိုက်သွားတဲ့လမ်းကြောင်းတွေပါပြီးဆိုရင်ဒီနှလုံးသားလမ်းကြောင်းလည်းဖြတ်တယ်ဥကောင်းလမ်းကြောင်းလည်းဖြတ်တယ်ဒီအသက်လမ်းကြောင်းလည်းဖြတ်တယ်ဆိုရင်ဒီနေရာမှာဆိုရင်အသက်သေးတတ်တယ်ဒီနေရာမှာဆိုရင်အောင်ကျော်ဥကောင်းပိုင်းဒီနေရာမှာဆိုရင်နှလုံးကွာပေါ့နော်အခြေကိစ္စနဲ့ပတ်သက်တာလေညာတော်အမြဲဖြစ်တာကတော့ဒီအသက်အန္တရာယ်ထိခိုက်တာအများလေနံပါတ်1ချက်ဒီကြားလေးကြည့်ပါနံပါတ်3ချက်ချက်ချီကတ်လူတယောက်မှာချက်ချီကတ်ဆိုတာပါပါတယ်ဆရာတို့ချက်ချီကတ်ဆိုတာဘယ်လိုနေရာမှာပါတာလဲမေးတော့တချို့တွေကချက်ချီကတ်ကဒါကတော့ဆရာနေတဲ့ကထူးသန်တဲ့အချက်တွေကိုဒီကြားလေးစုဆောင်းတာပါပေါ့ဒီကြားလေးကြည့်ပါချက်ချီကတ်ကဒီမှာအတလန်းကြောင်းအတွင်းထဲမှာပါတာဒါကောင်းသလားလို့မေးတော့ဒီချက်ကြီးမကောင်းတဲ့ချက်ပဲဒီကြားလေးနားထောင်ပေးပါနံပါတ်3ပေါ့နော်ဒီမှာချက်ချီကတ်ဒီတက်ချေကကိုမမြင်နေနဲ့အောင်တော့ဒီတက်ချေကကိုပြောတယ်။တရားကြီးပါချက်ချေကလေးတွေဒီနေရာမှာ3ခု4ခုတစ်ခုတည်းနှစ်ခုတစ်ခုတည်းတစ်ခု။အဲ့ဒီမှာချက်ချေကလေးပါရင်ဘဝမှာဘာဖြစ်တတ်တာလဲလို့မေးမဲ့သေး။အဓိကတော့အတန်လန်းကြောင့်အဆုံးနိုင်မှာချက်ချေကပါရင်တော့အသက်ကြီးပိုင်းသူ့ရောက်သောအခါမှာချမ်းမာရေးချသိခြင်းဝေကုန်ခြင်းကြောင့်များခြင်းစီးပွားရေးထိခိုက်ခြင်းနောက်ဆိုးကျိုးတွေဘဝမှာကြုံတွေ့ရတဲ့တတိထားရမယ်ပေါ့။ဒီချက်ကိုတတိထားရမယ်။ဟုတ်တယ်နော်တရားလေးနားတော့မှာဒီချက်ကလူတယောက်ဘဝမှာဥမာအတလန်းကြောင်းအတွင်းထဲမှာဒီချက်ချေကလေးပါရင်သူကဘာဖြစ်တတ်တာလဲမေးတော့ဘဝမှာသေဆုံးခြင်းတဲ့သေဆုံးတတ်တယ်သေဆုံးတတ်တာစီးပွားရေးလည်းခြာသိနေတယ်လူမွေးအားလုံးပေါ့အရာအားလုံးကသူကခြာသိနေတယ်အဲ့ချက်ကိုမြဲတမ်းမှတ်တာလားဟုတ်တယ်နော်အဲ့နေရာမှာချက်ချေကပါရင်မကောင်းဘူး
စီဝါကြတဲ့တယ်စီဝါဖြစ်တဲ့စီဝါကြီးဘယ်လောက်ပဲဖြစ်ဖြစ်အသက်ကြီးပိုင်းမှာချမ်းသာရတာချူကြတဲ့တယ်ဘဝမှာပေါ့နော်အသက်ကြီးလေးလေဒုက္ခရောက်လေးလေးပဲဒီချက်ချင်းကနေဒီချက်လေးချက်မှတ်တာအဲ့တော့နံပါတ်3နော်အဲ့ဒါနံပါတ်4ချက်ကိုပြောပါဒီချက်လေးနံပါတ်4ကလည်းဒီမှာချက်ချင်းကပါဒီချက်လေးမြင်အောင်ကြည့်ပါဒီနေရာမှာချက်ချင်းကဦးကောင်းလည်းကြောင်းကညံမညာလည်းကြောင်းအသက်လည်းကြောင်းဒီနားမှာချက်ချင်းကလေးတွေပါတတ်တယ်ဟုတ်တယ်နော်အကြည့်တော့လွဲမယ်နော်ချင်းနဲ့ချက်ချင်းကတော့မတူဘူးတို့မြင်လဲချက်ချင်းကတော့ရှင်းလင်းပြသတာမြင်ရပါတယ်ကိုကကြည့်တိုင်းအဲ့ဒီနေရာမှာချက်ချင်းကလေးတစ်ခုပါပါနှစ်ခုပါပါသုံးခုပါပါဆရာတော့မြင်လို့ရအောင်သုံးခုပြတာလေဒီနေရာမှာဒီလန်ဒါလေးမှာချက်ချင်းကဒီနေရာမှာချက်ချင်းကနော်အဲ့အဲ့ကချက်ချင်းကပါရင်ဘဝမှာဘာရင်ဖြစ်တတ်လဲမေးတော့အဓိကအဲ့နေရာမှာချက်ချင်းကပါရင်ငယ်တဲ့ငါမှမတော်စမှုနဲ့အစီရင်ကနေကြုံတွေ့ရခြင်းအထီးမိခိုင်မိတန်းရရချင်းချင်းအထူးသဖြင့်အမျိုးသမီးများ၏လက်မှာပါနေတော့အင်းဒီတိတ်ခကိမဲ့ချင်းဖြစ်ကြတဲ့ဆန်နေတဲ့ချင်းတန်ရှင်းစင်ကြွတာလည်းမနေတတ်ဘူးတပွားမှာကာမဂုဏ်အာယုန်နဲ့ပျော်မွေ့ခြင်းပေါ့နော်သူတို့ရဲ့စိတ်သဏ္ဍာန်ဒီကာမအာယုန်နဲ့စိတ်ဝင်စားတယ်တခြားရာဘူးတွေစိတ်ဘာမှစိတ်ဝင်စားဘူးအပျော်ပါ့ကိုလည်းမမောတယ်တဲ့နော်အိမ်တော်လည်းမမြဲဘူးတဲ့ဒါပေမဲ့မိန်းကလေးတွေလက်မှာဒီနေရာမှာချက်ချင်းကပါရင်တော့သတိထားရမယ်ပေါ့အပျော်ပါ့မလိုက်စားနဲ့ပေါ့ဆရာပြောတာကအပျော်ပါ့ကြီးပါရင်မလိုက်စားနဲ့နောက်တစ်ခုကမှသူတို့တည်စီအိမ်ဒီအိမ်မဲ့တိတ်ခမဲ့တဲ့လူတွေဖြစ်တယ်နော်မိန်းကလေးတွေမှာဒီနေရာမှာပါရင်အဲ့ချက်ကိုမှတ်ထားပါအဲ့ဒါကြတော့တရားနေနေကဒီနံပါတ်5ချက်ချေကပြောပါမယ်အတက်လန်းကြောင်းရဲ့အလဲကောင်တဲ့တယ်မှာအတက်လန်းကြောင်းရဲ့ဥပမာအတက်ကဒါက80နဲ့တွက်ရင်ထားလိုက်တော့ဒီအလဲကောင်တချို့ပေါ့85နဲ့တွက်ရင်ဒီနေရာမှာတချို့ပေါ့80တချို့ပေါ့အလဲကောင်ပဲပိုင်းလိုက်တော့အခုကတော့မြင်သာအောင်ပြတာလားဟုတ်တယ်နော်ဘယ်နေရာမှာပါပါနော်နံပါတ် 5ရဲ့ချက်ချေကဒီတူကအဲ့ဒါကတော်တော်လေးသတိထားမယ်နေရာဒေသကိုတွက်ချက်ပြီးမှအတက်လိုက်ရုပ်တရက်တည်တတ်တယ်နော်အတက်လန်းကြောင်းကချက်ချေကမှရုပ်တရက်တည်တတ်တယ်သတိထားရမယ်အဲ့ချက်ကိုအမြဲတမ်းမှတ်မှတ်ထားပါဟုတ်တယ်နော်အတက်လန်းကြောင်းကအဲ့ပေါ်မှာဒီအတက်လန်းကြောင်းမှာချက်ချင်းကလုံအောင်ဖြစ်သွားပြီစီဒီလိုလူတွေကကြီးစီပေါ့ရုပ်တရက်တည်တတ်တာများတယ်အစီတဲ့ငယ်တွေဖြစ်တာများတယ်ဘာမှပေါ့နော် तू ကရုပ်တရက်ပေါ့မမျော်လင့်မင်းနဲ့တည်ဆုံးတတ်တယ်ဆိုတဲ့အဓိပ္ပာယ်ကိုဖော်ဆောင်တယ်အဲ့ချက်ကိုအမြဲတမ်းမှတ်ထားပါဒီနေရာမှာချက်ချင်းကပါရင်ချက်ချင်းကဥပမာဒီနေရာမှာအလောက်ပါရင်နေရတဲ့ချင်းပေါ့ဒီဘက်ကအချီးချင်းပေါ့ဒီချက်ချင်းကနဲ့တော့မဆိုင်ဘူးနော်ဒါကအတက်လန်းကြောင်းကိုမထီဘူးကျန်ကအတက်လန်းကြောင်းပေါ့အပေါ်မှာပါတဲ့ချက်ချင်းကဒါလေးကလွယ်လွယ်လေးကြည့်လို့ရတယ်နောက်တစ်ပတ်ကျရင်တော့အိမ်တော်ကြီးနဲ့ပတ်သက်လို့အထူးပေါ့နော်နှလုံးသားကြီးရကိစ္စအိမ်တော်ကြီးနဲ့ပတ်သက်လို့ဟုတ်အရင်ကပြောရရင်လည်းမတူတဲ့လမ်းကြောင်းတွေကိုရှာထားတယ်ဟုတ်တယ်နော်အဲ့တော့ဒီနေရာမှာချက်ချေကတ်ဒီလူတယောက်မှာဒီနေရာမှာပါပါဒီနေရာမှာပါပါသူ့ရဲ့ပါတဲ့နေရာဒေသလိုက်မှာတည်ဆုံးတတ်တယ်ရုပ်တရက်ဒါတော့ခုမှဒီချက်ချေကတ်ပါရင်သတိထားပေါ့ဟုတ်တယ်နော်အဲ့တော့ဇာတ်ရဆရာနေနေကဇာတ်ကဒီနံပါတ်6ပေါ့နံပါတ်6ပေါ့ထားရတော့နော်နံပါတ်6နံပါတ်6ကသူကဘယ်လိုလဲဆိုတော့တရားကြည့်ပါအထက်အင်္ဂါဂျိုကွားနေမှာဒါကတနုံးကလေးဂျိုကိုတက်သွားတယ်လမ်းကြောင်းတစ်ကြောင်ဟုတ်တယ်နော်ဒါကအထက်အင်္ဂါဒါကဟိုဘရုဂျိုကိုဒါကတော့အထက်အင်္ဂါဒါကတော့အောက်အင်္ဂါအင်္ဂါဂျိုနှစ်ဂျိုရှိတာပေါ့အင်္ဂါဂျိုနှစ်ဂျိုရှိတာပေါ့သူကဒါအထက်အင်္ဂါနန်းကနေမှဒီလက်သချေတက်ကိုတက်သွားတယ်မင်းကြောင်းတစ်ကြောင်းဒီမင်းကြောင်းကဘာကြီးဂျိုးပေးတာလဲပုံမှန်အိုက်ကနံပါတ်30မင်းကြောင်းကဘာကြီးဘုရားမှာဂျိုးပေးတာလဲဆိုတော့အဲ့တော့ဘုရားမှာကျင်းစီပေါ်ချမ်းသာကျေဝါခြင်းနော်ကျင်းစီပေါ်ချမ်းသာကျေဝါမယ်အောင်မြင်ဖြစ်တွင်ရမယ်ဘုရားမှာမိမိဘုရားမှာငွေကြေးဥဒါကံတွေစီးတဲ့ဥစားကံတွေအရဘယ်လောက်ပဲအခက်အခဲတွေရှိကြည်ဘယ်လောက်ပဲတိုက်ခိုက်ရှိကြည်ဒီလိုလက္ခဏာပိုင်းကြီးမျိုးစီချင်းဒီဘောက်ဘွားမှာအောင်မြင်ကြည့်ပါရမယ်ဟုတ်တယ်နော်ဘလို့ပဲခက်ခဲကြီးသူကအခက်ခဲတွေကိုကြားတော့သူခက်ခဲတွေသူကကြော်ဖြတ်နိုင်တယ်ရုံတွက်နိုင်တယ်ပေါ့သူ့ဘောက်မှာကျဲတော့အခက်ခဲရှိပါသေးသူဒီဘလို့ခက်ခဲပဲရှိကြည့်ဘလို့တိုက်ခိုက်ပဲရှိကြည့်အားလုံးကိုနင်းချေဖြတ်နိုင်တယ်ဒီစွမ်းအားရှိတဲ့ဒီနေရာမှာဒီလိုလမ်းကြောင်းလေးတစ်ကြောင်းကအင်္ဂါဂျိုထက်အင်္ဂါဂျိုကနေမှာလက်တကြွယ်ဘက်ကိုတနင်္ဂနွေဂျုံဘက်ကိုထော်ပြီးတော့တက်သွားရင်ရာခိုင်နှုန်းပြီးဘလောက်ပဲအခက်ခဲကြီးကြည့်တဲ့အခက်ခဲကြားမှာပဲရုံတွက်နိုင်ပဲလင်းမြောက်နိုင်ပဲတစ်ချက်ကိုမှတ်ထားပါဟုတ်တယ်နော်သေချာလေးကြည့်ပါဒီလမ်းကြောင်းနေဆရာကူပြတဲ့လမ်းကြောင်းနေဒီအားလုံးတရားလေးရှင်းအောင်ပြထားတာပါလွယ်လွယ်နဲ့ဒါကပြောတာမဟုတ်ပါဆရာကရွေးရှင်းပါတယ်နောက်ကန်ဆက်တရားနေနေကဘာမှပိတ်ပြီးတော့အဆောင်ရောင်နေမှန်မောတဲ့ဆရာတရားမဟုတ်ဆရာကရှင်းရှင်းပဲနေနေတော့မှယူသားသားပဲဆက်တန်းနေပါတယ်နော်ယူသားသားပဲဖြတ်တန်းနေတယ်ဘုရားမှာအဆောင်ရောင်နေမုန်းပါတယ်ဟောတရားကြည့်ပါအဲ့တော့ဆရာနေနေကဒီမှာနံပါတ်6ပေါ့နော်နံပါတ်6ကိုကြည့်ပါမယ်နံပါတ်6ဆိုတော့ဆရာနေနေကပြောချင်တာဒီချက်လေးနားတော့မှာအတက်လမ်းကြောင်းဒီမှာအတက်လမ်းကြောင်းမှာဟုတ်တယ်နော်အခုကပေးနေဖေဖုံနဲ့ဓာတ်ရိုက်ဟိုနှစ်ခုလုံးတပြိုင်တည်းလွင့်အောင်မလို့ပေါ့နော်ဟိုမရှိမစလို့မစားလေးနဲ့ထောင်ထားတာပါနော်ဒီကြလေးကြည့်ပါအဲဆရာနေနေကဒီမှာကအတက်လန်းကြောင်းဟုတ်တယ်နော်ဒီမှာနံပါတ်ကြောင်းအတက်လန်းကြောင်းကဒီလိုသွားတယ်တရားလေးမကြည့်ရင်တော့ဒီဟာပုံမှန်အတက်လန်းကြောင်းခေါ်တယ်ဒီနောက်အတက်လန်းကြောင်းဒီမှာဒီလိုလေးဒီမှာတနင်္လာကျောက်ကိုဘက်မှာခွဲသွားတဲ့လမ်းကြောင်းလေးကြောင်းရှိတယ်ရှိတတ်တယ်ပေါ့နော်အဲ့ဒါတွေကသူကကောက်တဲ့ချက်ကတော့နိုင်ငံသားကုစုကံနဲ့ပတ်သက်တယ်နိုင်ငံသားကြီးရာနဲ့ပတ်သက်တယ်နိုင်ငံသားကိုသွားကျင်တဲ့လူတွေရှိရင်ဒီနေရာမှာဒီလမ်းကြောင်းလေးပါရင်နိုင်ငံသားသွားရမယ်ပေါ့သူကကြည့်တော့မြို့ကလမ်းကြောင်းပေါ့ဒါကကောင်းတဲ့ချက်ကိုပြောတယ်များသွားသောအချက်တွေတည်းကမှတရားသည်ဒါကကုသိုလ်ကံနဲ့ပတ်သက်တဲ့လမ်းကြောင်းခေါ်တယ်တို့ပြင်သူ့မှာစိုးကျိုးလေးတော့ရှိတယ်တရားလေးနားတော့မေးပါနော်အဲ့ဒါကဘာကြောင့်စိုးကျိုးလေးရှိလာလဲဆိုတော့အဓိကတော့သူ့ရဲ့ဒီအနေထားတွေကများသွားမြန်လူတစ်ယောက်ဘဝမှာပေါ့နော်ဒုက္ခစိတ်စိတ်ကလမ်းကြောင်းခေါ်တယ်အဲ့ဒါလမ်းကြောင်းမှာတဲ့နော်လမ်းကြောင်းလေးနဲ့တနေ့တန်ကြုံတက်သွားရင်ပင်လယ်ချောက်ခီးသွားရခြင်းနဲ့
ကြည့်တာလာဘူးနဲ့သက်ချေပေါ့နောက်တစ်ခုကသူ့မှာမကောင်းတဲ့အချက်ကတော့ဒုက္ခရောက်တဲ့တဲ့တူတော့စီးရင်ငင်စားတဲ့စီးနဲ့ပတ်သက်တာလေးပေါ့နော်ဖြစ်တဲ့တယ်တဲ့ကွာနော်ညွှန်ပြနေတဲ့အမှန်တော့ဆိုရင်လည်းမှတ်ချက်ကိုတော့ဒီကပြောချင်တာကတော့ကောင်းတဲ့အချက်ကတော့နိုင်ငံခြားကုစုခံနေတဲ့ပတ်သက်တာလေးမကောင်းတဲ့အချက်ကလည်းစီးကျင်းစားတဲ့စီးနဲ့ပတ်သက်တာရောဂါပြားတွေဖြစ်တဲ့လမ်းကြ
那时候谁让你那个股票你呢那么亏你家几万遍那么贵也来讲的价格谁让你看标准化的地方再来讲嘛地方再来讲嘛就是亏多的就是亏多的好的呢那如果地方来你几米地方来切入地方来雷当路地方来雷当路的就是不留不起几把第一切的地方要把我们欧洲的高来切地方呗好的呢切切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 切第一次的欧洲人跟他们讲他们来他们来讲一边妈妈的外地白路的各位老妈前妈妈这边白路的比巴干的这边的也没阿高的这个没他吧好的呢第一次的业绩吧他们是要的那个那么些的家地吧那么些的蓝江的背后多少来不家地吧那么些的蓝江的故意就跟他们的欧高蓝江的年龄蓝江蓝江的地方现在的都是老母地方拉比多地方拉比多没出来过家地吧地方拉比多没包就多了过吧第一真的来中国不过龙王现在多了好的呢就这个一路漂泊的人来的就这样的一路包带的就这样的过来的一路摸到龙王偶尔上来的嘛拉比新来的真的来中国都要变新的我的地方第二里面转移嘛真的来中国变新的第一这个也计划的第二里拿到没有那乌光蓝江的来外面嘛特别干的嘛到底外而送的真的来中国现在来的我们年龄年刚进的第一样的呢第一样的刚的不管嘛爷爷妈第一年特别年缺乏进的这些都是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 你那路来往不路，一路来新疆不买它吧的。路条呢，条过来不嘛，巴拉街喏，没住南屋不喏，地铁过来买它吧。俺这样的那个表姐那个，你家里几吧？我刚来讲的，这里那就我新疆没，这个地方来阿妈吧，地方们阿哥现在都来批着的，一路来跟阿爸念的，那苗对的批着吧，都没来几个路，那龙啊几个的吧，批着吧的。这里把我家了我，没接我到跟家里吧，都被搞来的，你家里买它吧。俺说这样的那个股票吧没，你老难讲，你家几吧？那么够钱不能弄到人家不也计划的。地方留的一个地方你们不能跳舞来比没家的。地方我们明年的我能老子家里面去来的。地方在人家地方不能在人家也他来的地方在人家我都比收的。地方嘛乌光人家在人家也乌光人家我年龄人家也能弄到没大意人家弄到人家也东江都比的塞多的。啊留的把拉不的。地方的高年前拉多了没高年前呗在家里拿到没吧。哎呀你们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 这里吧，哎，那七一六，我那几块钱那边送在这里的，我嘛，每天有啥跟你伢来送现金的，这个也要在这里的，我嘛，这个明天的不咯？啊，再过多啊，过啊，再过最早嘛，那的提都我嘛，七八点那路，哎，那一年不得打的，伢都阿边路也不得打的，就我这打不，哎，路车的，哎，那一年不得打个明晚的，你家里哪能没吧？喏，第一路，老大来讲路没的嘛，来牛多也多，生的就乌的乌的吧，啊，我乌不的乌，天乌么，天乌么巴的乌喏，天不的。第六东古地那么三多的，然后过第六南江里的江地嘛，快得多一点的，伢子还没追乌的，然后家里里来追的，门口里来追的，还有旅游的的，啊，姐姐嘛，就这个，第南江里嘛，把人那多啊，哦，弟都第六代变成哪了，都没骗到不？咱们第南江里把的家里，哎个东古阿龙骗走多少米水呢？还有旅游啊，去变成哪？去那边在哪里？
အိမ်တော်ရဲ့ပတ်သက်တာတွေလူမင်းရဲ့ပတ်သက်တာတွေများသောအားဖြင့်အဲ့ဒါဖြစ်တတ်တယ်။သူကတော့အခြေဒုက္ခပေါ့ခံစားရတတ်တယ်ပေါ့အိမ်တော်တွေတွင်လည်းအိမ်တော်ရဲ့ပူပင်ဒုက္ခမှုများခြင်းပေါ့ဒါတွေတို့တွေကဒီလက်ကြောင်းဒီမှာမသွားဘူးဒီမှာလည်းမသွားဘဲနဲ့ဒီလိုသွားရတဲ့လူတွေရှိတယ်အဲ့လိုသွားရတဲ့လူတွေကြတော့မေတ္တာအစစ်မှန်တယ်ပေါ့ဒီလမ်းကြောင်းကဖြောက်အောင်မေတ္တာအစစ်မှန်တယ်ပေါ့နော်သူကဖြောက်မှန်တဲ့သွားရတဲ့လူတွေကမေတ္တာသင်မှန်တာကများပါတယ်တို့မြင်သူ့လက်မှာဖြောက်မှန်တဲ့သွားရမှာကျွေးမာရင်နော်ဒါကတော့တစ်ခါပြန်ပြီးတော့ဟောရမယ်ဟုတ်တယ်နော်ဆရာပြောတဲ့ကြားချင်လားအဲ့ဒါတော့အချက်ကြီး၉ချက်ရှိသွားပါပြီအဲ့ဒါနောက်ဆုံးချက်ကအရေးကြီးတဲ့ချက်ကိုပြောပါမယ်တရားလေးကြည့်ပါဒီနေရာမှာပေါ့နော်တရားကဒီလက်အစစ်အခြေပေါ့ဒီနေရာမှာအဲ့လိုပေါ့ဒီသံဃာကွယ်လေးတွေဘာဖြစ်တဲ့တာလဲမြေတော့အဲ့ကသံဃာကွယ်လေးဒီလူတယောက်ကမှသူတို့ဘာဒုက္ခပြီးလို့တည်တတ်ပါတယ်ဟုတ်တယ်နော်ဒီနေရာမှာကိုယ့်လက်မှာလက်ကလေးတည့်တယ်မှာသံဃာကွယ်တို့စကားကွယ်တို့ဘာရင်ချိန်နေပါမကောင်းပါဘူးအဲ့ဒါဒီလူတယောက်ကမှချိန်နေပါပေါ့နော်ဒုက္ခပြပါတာများစီတော့ကြာအမတ်သားခေါ်ပါတယ်အဲ့ဒီနေရာမှာဒီလိုသံဃာကွယ်တွေဘာပြပြီးဆိုရင်သတိထားပါမယ်အထုသတိထားသင်ခြင်းမှရပါမယ်ကျွန်တော်ပေါ့ပေါ့တန်တန်သဘောမထားနိုင်ပါဘူးကိုယ့်ဘဝမှာအဓိကတော့ပေါ့ပေါ့တန်တန်သဘောနဲ့ဘာပဲလုပ်လို့ပေါ့ဘာသာတရားကိုလုပ်ပါဒီဟာပဲစရအနေနဲ့ကပြောချင်မှာအလုံးအချက်ကြီးစေတ္တတိတိဒါကပြည့်သွားပါပြီကျေးဇူးတင်ပါတယ်เนาะဟောပြောမှုကတော့ဒီလောက်ပါပဲဗျ